အားလုံးပဲမင်္ဂလာပါမူရှိ channel မှာကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမှာကတော့ဆ ्याम မွန်ဟောစီရဲ့ဟန်ချက်ညီတော်ဘဝ day 2ပဲဖြစ်ပါတယ်အပိုင်း1ရုပ်ပိုင်းဆိုင်ရာ physical အခြေခံအကြဆုံးလိုအပ်ချက်များဘဝကိုကျင့်နဲ့ရောက်ရလိုက်ပြီဆိုရင်ရှေ့မှာစူးစမ်းဖို့ခက်သွားတတ်တယ်လို့တချို့ကတွေးကြတယ်ကျမကတော့တမျိုးတွေးမိတယ်လူတွေမှာလိုအပ်ချက် needs တွေရှိနေတာအမှန်ပါပဲအခြေခံအကြဆုံးအနေနဲ့အစားအစာအနေအထိုင်းစသည်ဖြင့်ကိုယ်ခန္ဓာဇီဝဖြစ်စဉ်ရဲ့သဘာဝအရရုပ်ပိုင်းဆိုင်ရာလိုအပ်ချက်တွေရှိပါတယ်အဲ့ဒါဟာအသက်ရှင်နေဖို့ပါပဲဒါကို physiological needs physical needs လို့ခေါ်ကြပါတယ်ဒါတွေကလူတိုင်းသိကြတဲ့အချက်တွေပါပဲလူအတော်များများသတိမထားမိတဲ့အချက်ကလေးတခုကကို့မှာရှိတာလေးတွေကိုကျေးဇူးတင်ခဲ့မယ်ဆိုရင်လူသာထက်တောင်ပိုပြီးရှိနေတယ်လို့ခံစားရပါမယ်ကို့မှာမရှိတာကိုပဲကြည့်နေမယ်ဆိုရင်တော့လောင်းငှတယ်ဆိုတာတောင်ဘယ်တော့အခါမှရှိလာမှာမဟုတ်ဘူးတဲ့ Be thankful for what you have you will end up having moreIf you concentrate in what you don't have, you will never ever have enough. Oprah. လူတွေအစားစားတဲ့အခါမှာဘသူဖြစ်ဖြစ်စားလောင်တဲ့ဝေဒနာကိုကုစားတဲ့အနေနဲ့စားကြတာကြီးပါပဲ။စားလဲစားရတာပဲ။မစားလဲစားရတာပဲ။စားမှအသက်ရှင်နိုင်မှာကိုစားတဲ့အခါမှာလဲယတတနာကိုခံစားတာချင်းကအတူတူပဲ။ဒါကြောင့်ဘလောက်ပဲတန်ဖိုးကြီးပါတယ်ဆိုတော့စားကောင်းတောက်ဖွဲတွေကိုစားရစားရကြိုက်တယ်မကြိုက်ဘူးဆိုတော့အရသာခံစားမှုသည်ဘယင်ကြီးရဲ့ဗဇက်ထဲမှာလဲအတူတူပဲတရောင်းစားရဲ့ဗဇက်ထဲမှာလဲအတူတူပဲသူတို့ဘိုက်ပြေတာချင်းလဲအတူတူပဲကိုကြိုက်တဲ့အစားအစာဆိုစားကလေးပဲဖြူစားပါရစေအောင်ကောင်းနေတာပဲအရသာရှိတာပဲချမ်းသာတယ်ဆိုတာလဲအာယုံတစ်ခုပဲပလက်ဖောင်းခေါင်းအုံပြီးတုံးကနေခေါင်းချတာနဲ့အိပ်ပြောတဲ့တရောင်းစားနဲ့ဖဲမွေရာကြီးပေါ်မှာတလူးလူးတလွန်းလွန်းအိပ်မပြောနိုင်တဲ့တထေးကြီးဘသူကချမ်းသာတယ်လဲ။ကောင်းပြီညွန့်ပြီဆိုတဲ့အဝေးအစားတွေအများကြီးရှိလဲတခါဝေ့ရင်တထေပဲကြိုက်လွန်းလို့ဆိုပြီးတခါတည်းငားတယ်ဝေထားလို့မရပါဘူးအဝေးဟာအဝေးပဲတခါတလေကြလိုချင်တာတွေကလိုအပ်တာတွေထက်ပိုများနေကြတယ်။လက်ထဲရှိတာတွေရဲ့တန်ဖိုးကိုမမြင်တတ်ကြတော့လိုချင်တာတွေအတွက်စိတ်တွေရှုပ်ရဒေါသတွေဖြစ်ကြတယ်။တောက်ရည်တုံးရည်တိတ်ခတ်ခဲတဲ့နေရာတွေအများကြီးရှိတယ်။ကိုရေတန့်တန့်အေးအေးလေးတောက်နိုင်နေတာရေမရှိတဲ့အရက်ကလူတွေထက်တော့ကုသိုလ်ကောင်းသေးတာပဲ။ခေါင်းပေါ်မှာအကာအကွယ်အမိုးလေးတစ်ချက်ရှိနေသေးတာမိုးတဲ့လေတဲ့ကောင်းတရာအောင်ပစိုးစခင်းအိပ်ရတဲ့လူထက်တော့တာသေးတာပဲအစားအစာတောက်ရည်အဝေးအစားအိပ်ရာအိမ်အမိုးအကာတော်သိမ့်ယုံများရှိတဲ့ဆိုဘဝဟာမကြီးကျယ်သည့်တိုင်းအသက်တော့ရှင်သန်နေနိုင်သွားပါပြီအသက်ရှင်နေဖို့ကအဓိကမဟုတ်လားနေရသမျှဘဝကိုကျေးဇူးတင်ပျော်ရွှင်တတ်ဖို့တော့လိုတယ်ဒီလောက်တောင်ကျေနပ်ရောင်ရည်နေတတ်ပြီဆိုရင်ဘဝမှာပါမဆက်လုပ်နေစရာမလိုတော့ပါဘူးဆက်ရေးမနေပါနဲ့လို့မထင်ပါနဲ့မဟုတ်ပါဘူးအခြေခံအချက်တွေခိုင်သွားတော့မှအပေါ်ကိုတက်လို့ရပါတယ်အောက်ခြေကစပြီးဘဝရဲ့လိုအပ်ချက်တွေစိတ်ရဲ့လိုချင်တာတွေကိုတစ်ခုချင်းရှင်းထုတ်ထားလိုက်တဲ့အခါမလိုအပ်တဲ့အရာတွေအတွက်ပူပန်ကြောက်ကြဖြစ်မနေတော့ဘူးလောဘနဲ့ပင်ပန်းနေစရာမလိုတော့ဘူးကိုယ်မှာတကယ်လိုအပ်တဲ့အခြေခံအချက်တွေပြည့်စုံယုံမျှမကပူတောင်နေပါသေးလားသူများကိုယ်တောင်ပြန်မျှဝေနိုင်တဲ့အခြေအနေမျိုးပါလားဆိုတော့ကိုသတိထားမိတဲ့အခါတကယ်ကိုကျေနပ်ပျော်ရွှင်လာပါလိမ့်မယ်ကျမတို့က needs နဲ့ wants ကိုရောထွေးနေတတ်ကြပါတယ်လိုအပ်တာနဲ့လိုချင်တာဟာမတူပါဘူးလိုချင်တာတွေကိုလိုအပ်တယ်လို့ထင်ပြီးလိုက်ဖန်နေမိရင်ဘယ်တော့မှဘဝမပြည့်စုံနိုင်ပါဘူးပင်ပန်းပါတယ်လူတစ်ယောက်အနေနဲ့ဘဝမှာရှင်သန်နေထိုင်ဖို့အခြေခံလိုအပ်ချက်တွေပြည့်စုံသွားပြီဆိုအ
အသက်ရှင်နေသမျှလုပ်ကိုင်ခွင့်တွေအများကြီးရှိလာပါပြီ။မျောလင်းချက်တွေရှိနေပါပြီ။ရှေ့ဆက်လျှောက်ဖို့လမ်းတွေပေါ်လာပါပြီ။စိတ်ပဒင်းတကားတွေပွင့်သွားပါပြီ။ရှင်သန်နေဖို့ကပထမဆုံးနဲ့အရေးအကြီးဆုံးပါ။ကျန်တာကရှေ့ကိုဆက်သွားဖို့ပါပဲ။Balance Wheel ရဲ့ပထမအကက်မှာပါတဲ့အချက်ကလေးတွေကိုရေးနေပါတယ်ဆက်ရေးပါအောင်မယ် Day 2တကယ်လိုအပ်တာတွေ Needs နဲ့လိုချင်နေတာတွေ Wants ကိုခွဲခြားလိုက်ပါလက်ထဲမှာရှိတာတွေကို Has ကိုချရေးလိုက်ပါကိုယ်မှာရှိတာလေးတွေကိုကျေးဇူးတင်ခဲ့မယ်ဆိုရင်လိုတာထက်တောင်ပိုပြီးရှိနေသလိုခံစားရပါမယ်ကို့မှာမရှိတာကိုပဲကြည်နေရင်တော့လောက်ငှတယ်ဆိုတာတောင်ဘယ်တော့အခါမှရှိလာမှာမဟုတ်ဘူး Day 2ပြီပါပြီမူရှိတို့ channel လေးကိုနားထောင်ရတာသဘောကျနှစ်သက်တယ်ဆိုရင် subscribe လုပ်ပေးခဲ့စေလို့ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ရှင်